သမ ạch ခင်သူတော်စင်များအားလုံးကိုစိတ်နှပြဆင်သာဝရကျမ်းမှချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူ इंसान တ္တမှန်သမျှပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။ဦးဇင်တို့ယဟန်းတော်များလိုက်နာကျင့်သုံးရတဲ့လိုက်နာကျင့်သုံးဖို့အတွက်ပေါ့မြတ်စွာဘုရားရှင်ကိုယ်တော်မြတ် ပညာတော်မူခဲ့တဲ့တိုက်ခါပုတ်ညာ29ပုတ်ရှိပါတယ်အဲ့ဒီညာ29ပုတ်မှာမှာဥစဉ်တို့ရဟန်းတော်များရဲ့အတ္တသွေးကြောဖြစ်တဲ့တဏိယပြည့်ရဟန်းတွေရဲ့အတ္တလို့ပြောရတဲ့ပါရာဇိက၄ပါးကိုဒါဥစဉ်မြောက်ဝပြေးခဲ့ပြီဖြစ်ပါ တေက္ခဘုဗ္ဗံ290နှစ်ွယ်ရှိတယ်အဲ့ဒီအဲမပါရာဇိက၄ပါတိအတက်နဲ့လဲပြီးတော့ကာကွယ်ဆောက်ရှောက်ရတဲ့တေက္ခဘုဗ္ဗ၄ပါဖြစ်ပါတယ်အဲ့ဒီ၄ပါတေက္ခမတဘာဘာလွန်ကျူးမိလိုက်ပြီဆိုတာ ਨੇ အဲ့ဒီယဟန်သည်ယဟန်မဟုတ်တော့ပါဘူးယဟန်တေက္ခဘုဗ္ဗတွင် သူရဲ့ကိုယ်မှာမရှိတော့ပါဘူးအဲ့တော့ယဟန်မဟုတ်တော့တဲ့အဲ့ဒီပုံကူတီကိုရင်ကြီးဘဝနဲ့နေနေဒါမမဟုတ်လူထွက်ရင်ထွက်အဲ့ဒီလူမှမဟုတ်ပဲねသူဟာယဟန်ဆိုပြီးတော့ဆက်နေနေမယ်ဆိုလို့ရှိရင်ဒါအင်မတမအပြစ်ကြီးပါလေအဲ့ဒါပါရာဇိကလေးပါဒါကြောင့်ယဟန်ခံတဲ့အခါမှာဒုံလပက်တွေဝိကြတဲ့အခါမှာ ดาดွန်ລະဘွက်ဝိခုတဲ့သူများฎิပါတယ်ကမ္ဘာ ದಿ ဖတ်ပြီးတဲ့အခါမှာတိမ်တွေကမထွက်ခင်ဥပိ္ပစေဆရာကหนีပြီးတော့ရှောင်ရမယ့်တရား၄ပါးဆောင်ရမယ့်တရား၄ပါးဆိုပြီးတော့ဒီလိုမိ့ကြပါတယ်ရှောင်ရမယ့်တရား၄ပါးဆိုတာကတော့အဲ့ဒီပါရာဇိက၄ပါးကိုပြောပြပေးတာဖြစ်ပါတယ်ဆောင်ရမယ့်တရား လီဘာကတော့ซ้นတင်ကန်းจောင်းซี้ဆိုတော့ပစ္စည်းလीပါပဲဖြစ်ပါအဲ့တော့ဒုံနံပါတ်ဝစ်လိုက်တဲ့ယဟန်တပါတချွတ်လဲ3ရွက်ဝစ်တယ်ပေါ့တချွတ်လဲ9ရွက်ဝစ်တယ်ပေါ့တချွတ်လဲ100ရွက်စသည်ွက်တယ်ပေါ့အဲ့တော့တိန်တဲမှာပြောပြလိုက်တဲ့ပါရာဇိကလီပါတိယဟန်ဘဝအတွက်အမတန်မရေကြီးလို့ယဟန်တပါရဲ့ အတတ်ယ e ေဟ e ha um ံဘဝရဲ့အတတ်ဖြစ်တဲ့အတွဲကြောင့်မို့လို့အဲ့ဒါကိုမဖြစ်မနေပြောပြရတာဖြစ်ပါဘာဖြစ်လို့ပြောပြရလဲအဲ့ဒီပါတာဇိက၄ပါးတည်းကတပားကိုလွန်ကျူးမိလိုက်တာနဲ့ဘယ်လိုမှပြန်ပြီးတော့ကုစားလို့မရတော့ပါဘူးအဘက်ဖြစ်လို့မရတော့ဘူးကုစားလို့မရတော့ဘူးဒီဘဝမှာလည်းပဲယဟံပြစ်ကိုဆုံးရှုံးသွားပြီတဲ့ယဟံဒီ ဘနဲ့ပါနေပဲဖြစ်ဖြစ်ကမောဝါစာဘယ်နဲ့ကြိမ်မဲဖြစ်ဖြစ်ဘယ်သိမ်မှာပဲဖြစ်ဖြစ်ဘလို့မှယဟန်ပြန့်ခံလို့မရတော့ဘူးတဲ့ဒီဘဝမှာယဟန်ဖြစ်ကိုဒါဆုံးရှုံးသွားတယ်ပေါ့ပါတာဇိက၄ပါအဲ့ဒီ၄ပါကိုဒါလွန်ကျူးပြီးလို့ရှိရင်ယဟန်ဘဝဒါဒီဘဝမှာတော့ယဟန်ပြန်ဖြစ်ခွင့်မရတော့လို့ဒါကိုတိတ်ထဲမှာအဓိကထားပြီးတော့ဆုံးမပေးလိုက်တာဖြစ်ပါ တကယ်လို့ရှိရင်တော့ယဟမ်းမှန်လို့ရှိရင်တိက္ခာပုပ္ပံ220နဲ့9ตွယ်လုံးကိုတည်ถาရရပါပါဥသောလည်းပဲဒီပါတာသိက4ပါးကိုပြောပြလိုက်ရခြင်းအကြောင်းကသူကယဟမ်းဘောအဲ့အတွက်ဒါအတ္တပ္ပမအရေးကြီးတဲ့အတွက်ကြောင့်မို့လို့သူ့ကိုပြောပြပေးရတာဖြစ်ပါတယ်အဲ့တော့ဥစဉ်တို့ တိကဗုဘောင်း929နှစ်ွယ်ရှိတယ်တဲ့ဒါကိုတချို့อ่ะလည်းတี่ကျင်ကြတယ်ဥစဉ်တို့ก็เลเวลเอต้ากูอกုံลงเปาะปะโบจ่าတော့ดาအချိန်အားဖြင့်나ยီအားဖြင့်เลเวลดาอาจารย์ပြောရมาပို့ဥစဉ်တို့တိကဗုตคูเตจาရှင်ရดา나ยီเวลောက်จ้างมั้ยมินิเซลောက်จ้างมั้ย တဘုတ်တဘုတ်ကိုတေချာတေးစိတ်ရှင်းမဲ့ဆိုလို့ရှိရင်ဒါရက်တွေအများကြီးကြားဟိုယဟန်တပါးကိုယင်တပါးကိုစာချတူလို့မျိုးဖြစ်သွားလိမ့်မယ်အဲ့တော့ဥစဉ်တို့အကြံပြင်းအာဖြစ်ပေါ့အကြံပြင်းလေးအရေးပြလို့ရှိရင်အကောင်မြင်ပေါ့အရေးကလေးလောက်ပြတဲ့တဘောလေးလောက်ပဲဥစဉ်တို့တွေဒါဥစဉ်တို့ဓမ္မချစ်ခင်သူတော်စင်တို့တွေဘုသူဒ္ဓဖြစ်ဒါတည်တင်တိထိုက်တဲ့ အနိဋ္ဌလေးလောက်ကိုဦးဇင်းတို့ပြောပြပြပေမှာဖြစ်ပါတေကပုတ်ပေါင်း229ပြည့်ရှိတယ်အရေးအစည်းဆုံးကပါရာဇိက4ပါပဲအဲ့တော့တေကပုတ်ပေါင်း229ပြည့်ရကဘာတွေလဲဆိုရင်ဟောဒီမှာကြည့်လိုက်တေကပုတ်229ပြည့်ဟူသည်တဲ့ပါရာဇိက4ပါတန်ဃဒေသေ73ပါအနိယတ္တ9ပါနေတ္တကိပါစေ30တုဒ္ဓပါစေ90ပါ ပရိဒိသနီ4ပါတိခိယ85ပါအဓိကရဏသမထ9ပါဒါအလုံးစုစုပေါင်းတော့229ွယ်ဖြစ်တယ်229ပါဖြစ်တယ်အဲ့ဒီအထဲမှာမှာဒါပါရာဇိက4ပါတီဒါယဟန်တို့ရဲ့အသက်တွေးကြပါဘယ်အဲ့ဒီ4ပါလွန်ကျူးမိလိုက်ရင်ဒီဘဝရဟန်းဘဝဆုံးရှုံးသွားပါလိဒီဘဝမှာ เปลโลมายะหันเปลี่ยนผิดขืนไม่ยัดออกบากูซ้าลูกเลยไม่ยาอาบัดผีลูกเลยไม่ยาบาอะดปาราซิกะ4บาปีญญะดุติยะอะเปจอจีซงดิตังกาเดติ73บาลูกดาอูเซ็งกาပြောခဲ့ပြုပါတယ်ပြောခဲ့တော့တချို့ကလဲပဲအဲ့ဒါကိုတန်กาဒေတိ73ဘာတန်กาဒေတိဆိုတာဗျာပြောပြပြီးပါဗျာရှင်းပြပြီးပါဗျာလို့ดาပြောကြတဲ့သူတွေနားလာတဲ့အတော့ကြောင့်မို့လို့ ဒါ229တွေသိတ်္ခာဘုဟုမှဒီကနေ့တန်ခါဒေသိ73ပါကိုဦးစဉ်အချင်းချုပ်ပြောပြပြီမှာဖြစ်ပါတယ်အဲ့တော့သိတ်္ခာဘုပေါ့က229တွေပြောပြီးသွားပြီဒါဒီအားလုံး229ပြီအဲ့ဒီ229တွေသောသိတ်္ခာဘုကိုဒီထည့်ရပေါ့သိတ်္ခာဘုတွေကိုဒါလွန်ကျူးမိလို့ရှိရင်ဘယ်သိတ်္ခာဘုကိုလွန်ကျူးရင်ဘာအဘက်ဘယ်သိတ်္ခာဘုကိုလွန်ကျူးမိရင်ဘာအဘက် ไซชิติอาภิอุสิ้นโนเตี้ยองနိုင်တဲ့อาบัติဘယ်နှမျိုးရှိလဲဆိုရင်ဟောဒီမှာอาบัติ5မျိုးဆိုပြီးတော့ ला တယ်ဗောอาบัติ5မျိုးကဘာတွေလဲဆိုရင်ပါရာဇိကอาบัติဒါကတော့ယဟံဘောวะဆုံးရှုံးတဲ့อาบัติပြန်ကုစားလို့မရတဲ့อาบัติနောက်နံပါတ်1ကตังกาติติอาบัติနံပါတ်3ကထုံลิစီอาบัติနံပါတ်4ကပါစိတ်อาบัติနံပါတ်5ကปฏิดิษฐณีอาบัติ နံပါတ်6ကဒုက္ကအဘတ်နံပါတ်9ကဒုဗ္ဗတိအဘတ်ဆိုပြီးတော့ဒါအဘတ်ခွန်းမျိုးပေါ့နေရ29တွင်တော့တိတ်္တ္တပုဂ္ဂိုလ်လွန်ကျူးမိအဲ့ထဲထဲมาပေါ့ဘာကူလွန်ကျူးရင်ဘာအဘတ်ဆိုပြီးတော့ဒါအဘတ်တွေစုစုပေါင်းခွန်းမျိုးရှိတယ်ပေါ့ဘာဓမ္မပါရာဇိက4ပါးကိုလွန်ကျူးလိုက်တာနဲ့ပါရာဇိကအဘတ်ပဲ ဒါပါပါရာဇိကလေးပါကိုလွန်ကျူးရင်ဒါပါရာဇိကအဘက်ယဟံဘွားကဆုံးရှုံးတယ်။တန်ဃဒေသိ73ပေါင်းလွန်ကျူးမိရင်တန်ဃဒေသိအဘက်။ဒါတန်ဃဒေသိကြတော့သူကြတော့ပရိဝုမဏ္ဍဒါဆောက်တည်နေရတယ်ပေါ့။ဉာဏ်နဲ့အဘက်တွေကတော့ဒါဒေသနာကြဒါနေတကိ solution ဖြစ်စီစွတ်ဒေသနာကြပေါ့။ အဝိနိကံအားလေးလို့ဆို啊ဒါပြုတ်လို့ရတယ်ဗောဒါဆိုလို့ရှိရင်အဘတ်ပြေးပါတယ်အပြစ်ပြေးပါတယ်အပြစ်တွေပျောက်ပါတယ်အဲ့တော့ဒီအဘတ်ခုနမျိုးရှိတဲ့အထက်မှာပါရာဇိကအဘတ်ဒီအပြစ်ကြီးဆုံးပါရာဇိကအဘတ်လွန်ကျူးမိရင်အဘတ်ပြီလို့မရဘူးဒုတိယအပြစ်ကြီးဆုံး ठी တန်္ဃာဒေတဲ့အဘတ်သူကကြတော့ဒါပရိဝုစောက်မနတ်ပရိဝုပရိဝုမနတ်စောက်တိနေရပါ ตัวก็เจตนานี้จ่ายอยู่เนี่ยไม่ยอมจั่นเนี่ยทุ่งลิซี่ปาเส่ปฏิเรทนีทุ๊กกะทุบติဓာรี่ก็တော့เจตนาจาอาภัพผีไล่ตาเนี่ยปี่บ่าเลยเอ้อစဉ်းစားရမှာကดုံလဘဝတ်တဲ့ยหันตะบาติปาราซิกะ4ပါးတော့ตียုံเนี่ยဓာะတကယ်ဆိုရင်တော့ไม่ปี้ပါဘူးตางาเดดี้สัตว์ทุกมากูเลยเว้ยဓာะตีโบหลูอับပါเลยบาပြิโลเลยวิฏฐากะมา ၅ရက်6ရက်7ရက်အများဆုံးပေါ့အဲ့တော့အဲ့ဒီလိုတွေ့ကြတဲ့သူဟာတန်ခါတိတ်တဲ့အဘကလွန်ကျူးမိရင်ထိုင်ပြီးတော့ဒေသနာကြား वा လို့အဲ့ဒီအဘကမပြောက်ဘူးပြိဝတ်နေရတယ်မနတ်ပြိဝတ်မနတ်ဆောက်တည်ရတယ်ပေါ့အဲ့တော့ဒါတိထားဖို့လိုအပ်ပါတယ်တိထားဖို့အရေးကြီးပါတယ်တိထားတဲ့နာကတော့အကုန်လုံးတိထားတဲ့နာပါပဲတိုးတောလဲပဲဒါ ပါစိကကတော့လူဖြစ်စီတဲ့အတွက်ကြောင့်မို့လို့ဒါသိတဲ့မှာတည်းကတခါတည်းအမတမ်းမှအရေးကြီးလို့ပြောပြပေးလိုက်တယ်။ဒါတန်ဃာဒေတိကြတော့ဒါပြောမစို့ရင်ဒါအသေးစိတ်ပြောရင်အမတမ်းများတယ်ပေါ့။အဲ့တော့တန်ဃာဒေတိကလည်းတိထာတင်တာတင်တာပါပဲ။ကိုဒုံတို့ကွက်တဲ့အခါမှာဒါအမြဲွက်တဲ့သာသနာယဟန်တွေအမြဲွက်တဲ့ဥစဉ်တွေကတော့ဒါသာသနာတဲ့ဥစဉ်တွေကတော့ဒါလည်းပြောစရာမလိုဘူးသူတို့ကသိပြီသား။ လွန်လဘဝေတဲ့သူတွေကြာတော့ဒါကမသိတဲ့ခါကြာတော့ဒီတန်ခါတေတိဆတ်သူမါကိုမသိတဲ့ခါကြာတော့လွန်ကျူးမိနိုင်เลยဗောအဲ့တော့လွန်ကျူးမိရင်လဲပဲသူကလွယ်လွယ်နဲ့အဘက်ဖြီလို့ပြည့်တဲ့အရာမျိုးမဟုတ်ဘူးဗောပရိဝေမာနစောက်ပြီးနေရပါတယ်။ဒါကြောင့်ဒီကနေ့တန်ခါတေတိဆတ်သူမါကိုဒါရှင်းပြပြပေးပါလို့လျှောက်ထားသူတွေဒါဥစဉ်တို့တွေ့ရတဲ့အတွေ့အကြုံလို့ဒါလေးကိုဥစဉ်ညှောက်ဝင်ပြမှာဖြစ်ပါတယ်။ tangaditi abat paw no အဲ့တော့ tangaditi abat သိနိုင်တဲ့ tangaditi 73ပါအဲ့ဒီ tangaditi 73ပါကဘာတွေလဲဆိုလို့ရှိရင်ပါရာဇိက4ပါတော့ဥစဉ်ဗီဒီယိုဖိုင်တစ်ခုလုတ်ခဲ့ပေးပြီဒါမေဒုနာဓမ္မတိက္ခဘုအာရဏဒနာတိက္ခဘုမနုဒာဝေကတိက္ခဘုဥတ္တရတိမနုဒာဓမ္မတိက္ခဘုဆိုပြီးတော့တိက္ခဘု၄မျိုးကိုရှင်းပြပေးခဲ့ပြီးဖြစ်ပါတယ် ခုဒီခါမှာတော့ဒါတန်ガဒိတိတန်ガဒိတိတ73ပါတန်ガဒိတိဒါ73ပါကိုဒါအချင်းချုပ်ကလေးပေါ်ပြောပြပြမှာဖြစ်ပါတယ်နံပါတ်1ကတုတ်ကဝိတ္တိတိထိခါပုတ်တုတ်ကဝိတ္တိတိထိခါဗရာတဲ့အဲ့ဒါကဘာလဲဆိုရင်နံပါတ်1ယဟန်းဖြစ်တဲ့ချိန်ကစပြီးတော့ပုံမလို့ရဘူး เยหันကစေတနာလုံလပြုတ်ပြီးတော့သုတ်လွတ်စီလိုတဲ့စေတနာเนี่ยလုံလပြုတ်ပြီးတော့သုတ်မလို့ရဘူးတဲ့အိမ်တ်ထင်းမှာအိမ်တ်မက်ပြီးတော့သုတ်လွတ်တာကလွယ်ပြီးတော့ဒါအပြင့်မှာသုတ်လွတ်စီလိုတဲ့စေတနာရှိတယ်ပြီးတော့လည်းပဲသုတ်လွတ်အောင်လုံလပြုတ်တယ်ဆိုလို့ရှိရင်အဲ့ဒီဟန်ဒီတန်္ဃာဒေဒ်အဘတ်တင်းပါတယ်အမြဲနေအမြဲဝတ်တဲ့ယဟန်လည်းတင်းတယ် ตรงระเบบวุฒิเยหันเลยตื่นนะโหที่อาบัติရှိတာကိုဒီလိုပြည့်ညတ်ထားတဲ့อาบัติရှိတာကိုဒီလိုတို့ว่าမတိဘူးဗျာမတိလို့လုံမိတာตื่นလာလို့ဒါเมียเสียအကြောင်းမရှိပါဘူးမတိလည်းပဲตื่นมาเลยစောစောပါရာဇิกာ၄ပါးလည်းဒီတိုင်းมาပဲမတိလည်းตื่นเลยติလည်းตื่นတယ်အဲ့တော့ဒါနံပါတ်1ทุก္ဂဝุฒิไตฆาพုတ်ဘုံမလုကဘူးตุลွင် ทางอดีตอาเป้ตื่นมาได้ปริวุปริวุมาเนี่ยสอดดีเนียบาได้ถ้ากันหมายเลข1อจิ้มจุบโหเนาะโหไอ้อเจจีเด้ออุซินดูถ้าเปาะลุเฉิงกะญาซ้อมมาสุโลเนาะเนาะหมายเลข2กายัตตนตักกะตึกขาบุเตกายัตตนตักกะตึกขาบุสุดากะอยากตณะใสเนี่ยไม่อยู่ได้ใสเนี่ยมาตุกามะเยคันนากูโกเบเนียกูมะไม่ไกลยาบากูไม่ต้องตักยาบากูไม่ถิยาบา ဆံပင်တွေလက်တွေစတဲ့ဒီလိုနေရတွေဘယ်နေရကိုမှမไกลอยากบ่ไม่ต้องตะอยากบ่ไม่ถี่อยากบ่ไกลรู้ຊິຕັງກະເດເດອ່າເບຕຶມມາໂກ່ວ່າຢູ່ຕາແດສိတ်ແນ່ດາໂກ່ຍેອະເມນໍໂກ່ຍેອະຫມະໂກ່ຍેຫນີຫມາກໂຕຫມາດາไกลລູ້ບໍ່อยากໂຕດາອັນນາຈາດໍໂຕວ່າດໍຕັງກະເດເດດໍຫມໍຮໍບໍ່ບໍ່ນໍດົກັດອ່າເບຕຶມມາແດດາມາດຸກມາຫຶດແດອະຫຶດໂຕຫມາຕໍ່ໄປດໍຖີຕွေຫມາຍກາຍຄອງຫມາບູ काया तंदक दैख ခဖို့ဒါတော့ပဲမှတ်ဖို့เนาะဘုသူတာဖြစ်နောက်နံပါတ်3ဒုထုံလဝาสတိခဘုတ်တဲ့နံပါတ်3อ่ะဒုထုံလဝาสတိခဘုတ်ဆိုတာကမโยသားတဲ့စိတ်ယာကစိတ်နဲ့မေထုံနဲ့စက်တဲ့ယုံရင်ကြံတန်နဲ့စကားကိုမပြောရဘူးတဲ့ဥပမာလူပြူတယောက်ကနေပြီးတော့မင်းမပြူတယောက်ကိုမေထုံနဲ့စက်တဲ့စကားပြောသလိုမျိုးပေါ့ယဟန်တစ်ပါးကဒါ ယုဒတာတဲ့စိတ်ယာကစိတ် ਨੇ မတုက္ကာမကို။ယုံ့ကျန်တန်းတဲ့ဒီမိထုံနဲ့စက်တဲ့စကားကိုမပြောရဘူးပြောလို့ရှိရင်တန်ငါတေသိအဘတ်တင်ပါလေ။နောက်နံပါတ်၄အတ္တကာမပါတေစရိယတိက္ခာပရ။သူကကြတော့ယာကစိတ်မယုဒတာတဲ့စိတ်အဲ့ဒီစိတ်တွေ ਨੇ မတုက္ကာမထမ်းပါအဲ့မိမိအတွက်ကာမနဲ့ပြုစုခြင်းအကျိုးကိုပြောပြီးတော့မိထုံကို ဒါအလူခံရဘူးတဲ့အလူခံရင်တန်္ဃာဒေသအဘက်တင်ကာမကိုအလူခံတာနော်ကာမကိုအလူခံတဲ့နေရာမှာဘလို့ပြောပြီးအလူခံမလဲဥပမာအဲကာမကိုလူရာဟာအမြတ်တမ်းမမြတ်ပါတယ်ပင်ကံစွန်ကြောင်စီပစ္စည်း၄ပါးကိုလူတန်းချင်းနဲ့မြတ်တယ်ပင်ကံစွန်ကြောင်စီပစ္စည်း၄ပါးကိုလူတန်းချင်းထက်မြတ်တဲ့အတွေ့အကြုံမို့လို့ငါ့ကိုကာမကိုလူအဲ့ဒီလူ ຍາກະໃສမျိုးသားແລະໃສນେမາດຸກາມທັມມາມີທုံကိုດອລູມຂັນກົ້າມາບໍ່ອລູຄັນຫນາ ને ຕັງາເດດຕິອະບໍ່ຕင်ມາໄດ້ຫນ້ານັມບັດ5ຕິນສະຣິດດາໄຕຂາພູຕິນສະຣິດດາໄຕຂາພູဆိုດາກະອ່ອນຕວຍເດກິສາຍະຮັນກະອ່ອນຕວຍເດກິສາກະບໍ່ເລົ້ຍຍາບາບຸຕະຂະນະມຍປ້ອງເຕນເດປິດດະຊາມະກູດໍມາດາມາປ ્યો ປີ້ກົ້າມາບໍ່ເດມາຍະທີເດ ချစ်သူတွေပဲဖြစ်ဖြစ်ရပြီတော့ကိုယ်နေတဲ့လင်မယားတွေကိုပဲဖြစ်ဖြစ်ဒါအောင်သွဲခြင်းကိစ္စကိုမလုပ်ရဘူးအောင်သွဲရင်တန်ခါဒေဒေအဘတင်ပါတယ်။နောက်နံပါတ်6ကုဋ္ဌိကာရတိခါဘုတ်တဲ့။ဒါကတော့ចောင်းសੌតាន ᱮ សែងွားပြီးបို့။လက်သမားពិស៊ីងាយយ៉ានပြီးတော့ဒါកូអាចចောင်းតកាလည်းမရှိလို့មីមីនីវដែរဒါចောင်းសੌមើဆိုលុយရှင်ရင်។ព្រះធវានដែរဒါអលយាក72ធ ਵਾ អនងក9ធ ਵਾ ដល់ទៅបីសੌយ៉ាង နောက်ကိုစောင်းမဲ့နေရာကိုလည်းပဲညွံ့ချဖို့တွဲရဟန်းတန်္ဃာကိုပြင်ရမယ်။အဲ့ဒီပြင်တဲ့ရဟန်းတန်္ဃာတွေကလည်းပဲပိုးရွှာချပုံတစ်ပိုးရွှာချပုံတစ်ကြာအဆရှိတဲ့အဲဒီလိုတတိဆန်တွေအန္ဒီရတွေမရှိកောက်ပဲတိနေစိုက်တဲ့နေရာလည်းမဟုတ်တဲ့နေရာကိုဒါညွံ့ပြပြရမယ်။နောက်ចောင်းဝင်းချင်းမှာလည်းပဲလေးမြသွာလာနိုင်လောက်တဲ့ဥပ္ပစာရှိတဲ့အရက်ကိုဒါညွံ့ပြပြရမယ်ပို့။အဲ့တော့အဲ့ဒီစီကံချက်တွေနဲ့မညှီလို့ရှိရင်သူဒီတန်ဃာတေရအဘဒေ ကိုယ်မှာဖျားထွားကိုလွန်နေတယ်အလေ आ ဆက်နှစ်ထွားအနံခုနှစ်ထွားကိုလွန်နေတယ်နားဆောက်ပုတွဲညွန်ကြားပုတွဲတန်ငါတွေကိုလည်းယဟန်တွေကိုလည်းမပင့်ဘူး။အော်သူဆောက်တဲ့နေရာကလဲပဲအန်ဒီရရှိတဲ့နေရာသူသူတပတ်ကောက်ပဲတင်းနဲ့စိုက်တဲ့နေရာဖြစ်နေတယ်။ပြီးတော့ကြောင်းပုံဝင်းကြီးမှာလေးများတွားလာနိုင်တဲ့လက်လေနိုင်တဲ့ဥပစာဒါမရှိတဲ့နေရာမျိုးဖြစ်နေတယ်ဆိုလို့ရှိရင်ဒါတန်ငါဒိသိအပတ်တက်ပါတယ်။နောက်နံပါတ်9 နံပါတ်9ကဝိဟာရကာရာတိုက်ခါပို့တယ်သူလဲចောင်းဆောက်တာပဲသူကြတော့ចောင်းត្រូវការရှိတယ်ဟိုအលရဘလောက်အနံဘလောက်သတ်မှတ်ချက်မရှိဘူးចောင်းအကြီးကြီးကြိုက်သလောက်ဆောက်လို့ရတယ်သူလဲပဲနေရာကိုညွှန်ကြားဖို့အတွက်ယဟန်းတွေကိုပင့်ရတယ်ပိုးရချပုံကြ ारी တကြ ारी တိရိษံမရှိတဲ့နေရာအန္ဒီယမရှိတဲ့နေရာកောက်ပဲတည်နေစိုက်ပြိုးတဲ့နေရာမဟုတ်တဲ့နေရာပို့နောက်ចောင်းဝန်းကျင်မှာလဲပဲလဲရစီသွားလာ ไหนหลอดឧប္ป사ชีเนี่ยຫຍາကိုညွန်ပြແແລະ યה 핸ຖືເປຍຫັ້ນແນຫຍາກໍໄດ້ညွန်ပြຫຍາມແດ່ໂກກະອັນນີ້ຕະຫມັດຖ້າແດ່ສີກັນຖືກໍບໍ່ໄລ່ນາບໍ່ຊິຫຍັງອັນນີ້ປົກກະຕິຈອງຈີ້ຈີ້ສောက်ແດ່ປົກກະຕິດາຕັງາເດດເດອ່າບັດເຕັ້ນມາແດ່ເນາະນັມເບີ8ນັມເບີ8ກະດົຖະດໍທາໄຕຂາບໍເດຍານຕະບາກູຍານຕະບາກະດາມຽນຈင်းຈາຈင်းຢູ່ມາຈင်းສູ່ແດ່ ချင်းမြင့်မရှိဘဲနဲ့အဆက်ကွဲအောင်ပါရာဇိကနဲ့ဆွတ်ဆွေးရင်ဆွတ်ဆွေးတဲ့ခဏမှာပဲတန်ဃဒေသိအာဘတ်တင်ပါတယ်တဲ့။ဥမာကိုကမြင့်ချင်းကြချင်းယုံမချင်းဆိုတဲ့တန်တရားယုံမချင်းဆိုတဲ့ဒါအချင်းမြင့်မရှိတဲ့အချင်းမြင့်မရှိဘဲနဲ့ပေါ့အဲ့ဒါကိုအဆက်ကွဲလို့တဲ့စိတ်နဲ့အာဒီဒီကူတော့ပါရာဇိကကြာနေပါပြီ။ဒီကူတော့လူဖြစ်နေပါပြီ။ဒီလိုဆွတ်မဆွတ်ဆွေးကောင်းမှုပေါ့ဆွတ်ဆွေးလို့ရှိရင်ဆွတ်ဆွေးတဲ့ခဏမှာပဲတန်ဃဒေသိအာဘတ်တင်ပါတယ်တဲ့။ ตาม number 6ทุฏฐะโดตะไตฆาบุเนาะ number 9อิญญะบาคิยะไตฆาบุตูแล่เวะดิโลเวะปิ๊ดมาหลุดเร่ใส่เน่อมั่ญญะโกซวยพี่รอเรปาราศิกะอาภัตเน่ตูแล่สุสเสวราบาเว่เอะดิโลสุสเสวโลชิยิงตูแล่เวะตังกาเดทเตอาภัตเตมาเรเนาะ number 10กะตังฆะบีดะกะไตฆาบุตังฆะบีดะกะไตฆาบุဆိုတာကตังกาตึนคွဲတာโตအောင်ပြောยิง တန်ကသင်꿰စီတဲ့အယူဝါဒကိုဒါစွန့်ဖို့ဒါယဟန်တွေကနေပြီးတော့ဒါပြောရမယ်ပေါ့အဲ့ဒီတန်ကသင်ခွဲတဲ့ပုံကိုတန်ကသင်ခွဲတဲ့အယူကြီးဝါဒကြီးနဲ့တန်ကသင်ခွဲတဲ့ပုံကိုဒါတန်ကသင်မခွဲဘူးယဟန်တွေကပြောရမယ်ပြောဆိုဆုံးမရမယ်နောက်ဆုံးဒီတိုင်းပြောဆိုဆုံးမလို့မရရင်ညက်ကမဝါစာနဲ့ဆုံးမရတယ်ညက်ကမဝါစာနဲ့ ဆုံးမတာတောင်မှမရတော့ဘူးဆိုရင်တတ္တယကမောဝါစာဆုံးတာ ਨੇ တဲ့အဲ့ဒီပုံကိုဒီတန်ကတင်းခွဲတဲ့ပုံကိုဒီတန်ကဒိတ္ထအဘတ်တင့်ပါတယ်။အားနံပါတ်30เนาะတန်ကဒိတ္ထအဘတ်တင့်တယ်တန်ကဖိဒကတန်ကတင်းခွဲတဲ့ကံပေါ့။နောက်နံပါတ်31ကဖိဒနုဂုတ်တကတိက္ခာဘုတဲ့။ဖိဒနိဟုဒကတိက္ခာဘုဆိုတာကသူကတန်ကတင်းခွဲတဲ့ပုံကိုရဲ့နောက်လိုက်ပြီးတော့ အဲ့ဒီတန်ခါသိင်ခွဲတဲ့ပုဂ္ဂိုလ်ရဲ့အယူဝါဒအတိုင်း तू ကလည်းလိုက်ယူရပုဂ္ဂိုလ်ပေါ့ तू လည်းပဲဒီလိုပဲသုံးမရမဲနောက်ဆုံးသုံးမလို့မရရင်ကမဝါစာနဲ့သုံးမအဲ့ဒီကမဝါစာနဲ့သုံးမဒါတောင်မှမရဘူးဆိုရင်ဒါ तू လည်းနှောက်လိုက်တန်ခါသိင်ခွဲတဲ့နံပါတ်30တန်ခါသိင်ခွဲတဲ့ယဟန်နံပါတ်7ကတန်ခါသိင်ခွဲတဲ့ယဟန်ရဲ့နှောက်လိုက်အဲ့ဒီနှောက်လိုက်ဟာသုံးမလို့မရဘူးတတ္တယကမဝါစာသုံးတာတောင်မှသူ့ရဲ့အယူဝါဒမစွန့်ဘူးဆိုလို့ရှိရင် တတူတီတန်အတီအပါတ်တင်ပါလေ။နောက်နံပါတ်7ဒုပ္ပစဒုပ္ပစဆိုတာကပြောစို့ဆုံးမခတ်တာ။ဝိနိတ္တရနဲ့ညီပြောစို့ဆုံးမတာကိုဒါအဆုံးမခံဘူးပေါ့။အဲ့ဒီအဆုံးမခံတဲ့ပုဂ္ဂိုလ်ကဘယ်လိုအဆုံးမခံတာလဲ။တပည့်တော်ကောင်းကောင်းစုစုအရှင်ပြတို့ဆုံးမစရာမလိုဘူး။ဆုံးမလဲတပည့်တော်မခံနိုင်ဘူးအရှင်ပြတို့။အရှင်ပြတို့လဲပဲဒါကောင်းကောင်းမကောင်းကောင်းတပည့်တော် อามาไม่ปโยบตบิโดเลยบามาล่ะไม่ปโยนเออะดิหลูเปลี่ยนปโยเดเยฮันญูปอไอ้หลูเยฮันญูกูเตะดาနောက်ဆုံးปรธรรมတော့ญีเนတွေ့ရင်ယဟံကပြောဆိုသုံးมาရမယ်ပေါသုံးมาလို့မရရင်နောက်ဆုံးกัมมวาสาเนี่ยသုံးมาရတယ်กัมมวาสาเนี่ยသုံးมาဓာတောင်မရဘူးဆိုရင်တော့ไอ้ဒီပုဂ္ဂိုလ်ဒီเตะดาตังกาဒိถิอาภัตเต็นมาတယ်โฑพัสสะไตฆာพรา ဖ ያ ရဲ့ဝိနည်းနဲ့အညီဆုံးမတာတော့မှမရတဲ့ပုဂ္ဂိုလ်။နောက်ဆုံးနံပါတ်73ဟာကုလဒုတကတိက္ခာပုဟုတ်တဲ့။ကုလဒုတကတိက္ခာပုဆိုတာကဒါကုလဒုတကအမှုဆိုတာရှိတယ်ပေါ့။ကုလဒုတကယဟန်းကုလဒုတကအမှုရှင်းမျိုးရှိတယ်။ကုလဒုတကဆိုတာတဂတကမတူရဲ့တဒါတရားကိုဒါဖျက်စည်းခြင်းလို့ဒီလိုဒိဋ္ဌိရရတယ်ဖျက်စည်းခြင်းဟာရှင်းမျိုးရှိတယ်။ အဲ့ဒီပြည့်စုံရှင်းမြူကဘာတွေလဲဆိ न, न ုရင်တဲ့နံပါတ်၁ပန်းပီ न, न းခြင်းတဲ့ဒါဦးစင်းမြန်မာလိုပဲပြောမယ်နော်နံပါတ်၁ပန်းပီးခြင်းတဲ့နံပါတ်၂ကတက်တီပီးခြင်းတဲ့နံပါတ်၃ကဆက်ပြတ်မှုပီးခြင်းဒါကတဲ့မဟုတ်လဲခေါ်တယ်ပေါ့နံပါတ်၄ကမြည်ညက်ပီးခြင်းတဲ့နံပါတ်၅ကဒပူပီးခြင်းနံပါတ်၆ကဝါပီးခြင်းတဲ့နံပါတ်၇ကစေးကုပ်ပီးခြင်းတဲ့နံပါတ်၈က อสีบาขันติเนี่ยเต็งก็นี่เต็งตะหยัวก็นี่ตะหยัวดาตั้วပြီးတော့อสีบาခันจင်းပေါดิရှင်းမျိုးดิရှင်းမျိုးဒီดากุลฑุตตะกะอมูလို့ขอတယ်အဲ့ဒီအမှုကိုပြုတ်တဲ့ယဟန်ဒီกุลฑุตตะกะယဟန်ပေါဒကာဓကမတွေကိုปั้นပြီးတယ်อ่าတို့ดาซ้นลูတဲ့ดကာဓကမတွေយော့ဒီမှာစိုက်ထားတဲ့ปั้นนี่ပြီးတယ်လက်ဆောင်ပြီးတယ်ပေါတิติဝိลันนี่ပြီးတယ် အကျောင်းရှိတယ်တစ်ဆက်ပြတ်မှုပေးတယ်တဘူးပေးတယ်ဝါပေးတယ်စီကုပေးတယ်တချို့ကြတော့အစီပါလောက်တယ်ပေါ့အားယန်းတဘာကငါဒကမတည်းအစီပါလောက်လားတချို့ကဒီလိုမေးမေးချင်းမေးမယ်ပေါ့မေးစရာအကျောင်းရှိတယ်ပေါ့အစီပါဆိုတာဒါကျွန်းခံတယ်လို့တချို့ကဒီလိုလဲပြောတယ်ပေါ့ဥပမာယန်းတဘာကအားဒါငါဒကမကြီးအိမ်မယ်ဒါငါဒကကြီးအိမ်မယ်ဒါသူတို့တို့ဒီဘာလုံနေကြလဲထင်းပေါက်နေကြတယ်ကိုယ်လဲဝင်ပြီးတော့ အပေ ed, onents, ါ်မှာထင်းပေါက်ပီးတယ်ထင်းဝင်းပေါက်ပီးတယ်ပေါ့ကြေးသိင်းပီးတယ်ပေါ့ဩတက္ကမထမင်းဦးတဲ့နေလို့ဟဲ့ငြုပ်တီထောင်းနေလို့ထမင်းဦးကတော့ဟိုဝေကြနေတယ်ထမင်းဦးဝိုင်းငဲ့ပီးတယ်ပေါ့အစာရှိသည့်အားဖြင့်တက္ကရကမတည်းကဘယ်လိုထင်းမလဲနောက်ပိုင်းဩဒါတို့ဥစဉ်လီတို့ဥစဉ်ရတို့ကူညီတယ်ဟဲ့တို့စဉ်လီရတို့ဓာတီပလက်ဆောင်ပီးတယ်ဟဲ့ဆိုတော့အရင်လုံးကယဟမ်းမင်ဘယ်ယဟမ်းကိုမဆိုးជីညူတတာစိတ်ဖြစ်တဲ့တက္ကရကမတွေဒီအဲ့ဒီလိုပန်းပီးခြင်း အလားစ <im> so like ီဘာခန်ချင်းစေကုပ္ပေချင်းအသာရှိသည့်အပြည့်ကုလတုတ္တကအမှုကိုပြုတဲ့ယဟန်တွေကြောက်တဲ့တခါကဃမတွေဟာသူတို့ရဲ့တရားတရားပြက်ရတယ်။ဥမ္မာဥစဉ်ရတခမတ်တရားကိုဒါကြောင်းမဆိုင်တဲ့ပန်းနေပေးတယ်။ဥစဉ်ရှိတဲ့ဟလာတီဂိုလန်လေးလက်ဆောင်ပေးတယ်။ဆွန်လာပို့တဲ့တခါကဃမတွေ။ဒါကသူတို့ရဲ့အလုတ်ကိစ္စကိုလေဥစဉ်ကဝိုင်းပြီးတော့စီဘာခန်ကုညီဆောင်ရက်ပေးတယ်။အဲ့တော့ဗာပြစ်လဲ။ဟာလူမဲ့လူတို့ဥစဉ်မဲ့လူတော့မပါဘော။ခူဥစဉ်ကခူယဟန်တွေကတို့လူတာလူတွေတို့ဘာမှလည်းပြန်မရဘူး။ တူးစင်းကတို့ကလူတဲ့သူရှိတာလေးလေတို့ကိုပြန်ပြီးတော့စွန့်ကြေးပေးကန်းတယ်ဆိုတော့အဲ့တော့ယေဟန်အလုံးပေါ်မှာတန်ခါအလုံးပေါ်မှာထားရှိတဲ့တာတာတရားဒီဒါပြည့်စီခြင်းသဘောသူရောက်သွားတယ်ဒါကုလတုတ္တကအမှုပြုတ်လို့ယေဟန်ဒီတဲ့အဲ့ဒီကုလတုတ္တကအမှုကိုမပြုတ်ရဘူးပန်းပီးခြင်းလက်ဆောင်ပေးခြင်းဟာလာစေကုပေးခြင်းအခုလို့အစီပါခန့်ခြင်းဝိုင်းဝန်းကူညီလှုပ်လောက်ကင်ဆောင်ရွက်ဆောင်ရွက်ခြင်းအစီပါခန့်ခြင်းဆိုတဲ့ဓာမျိုးတွေမလှုပ်ရဘူး လုံးလ so, ို့ရှင့်အဲ့ဒီတက္ကမတိသရတရားပြတ်တာပေါ့ပြတ်တယ်ဆိုတာတခြားပြောတာမဟုတ်ဘူးအရင်တော့ဟိုကုတော်လည်းတရားတရားရှိတယ်ဒီကုတော်လည်းတရားတရားရှိတယ်အဲ့တော့ဒီကုတော်ကပန်းပီးတယ်၊ကုညီဆောင်ရွက်ပီးတယ်၊ဟာဆက်ပြံမုတ်ပီးတယ်၊တိတိဝှလံပီးတယ်၊လက်ဆောင်ပီးတယ်ဒီလိုပီးတဲ့အခါကျတော့တက္ကမကဘာဖြစ်လဲတက္ကမဟာဒီကုတော်ကတို့သွားလှူလူးရှင့်သူ့ကြောင်းသွားလှူရှင့်သူ့ကိုတို့ဘာပီးတယ်ညာပီးတယ်တို့သူ့ပဲကြီးညူတယ်ဟိုကုတော်ကျတော့တို့လူတာလူတယ်တို့ဘာမှပြန်မလာဘူးဆိုတဲ့ ဒါပုတုဇင်းရဲ့တဏထရားအလဲရောက်ပေါ့ဒီလိုဖြစ်တတ်တယ်ပေါ့ဒါကြောင့်မလူကုလဒုတကအမှုတည်တဲ့ဒကာဒကမတူရဲ့တဏထရားကိုဖျက်ဆီးခြင်းဖြစ်တယ်အဲ့တော့ကုလဒုတကအမှုကိုပြုတ်လို့ရှိရင်တန်ဃဒိတ်တဲ့အာဘတဲ့အဲ့တော့တန်ဃဒိတ်တဲ့အာဘဘလိုတင့်လဲကုလဒုတကအမှုကိုပြုတ်တဲ့ယဟန်းကိုသူကမပါလို့ရမှာရှင်မဒီเจ้าနေပြီးတော့ခေခွာသွားပါဒီမှာမနေသင့်ပါလို့ပြောဆိုပြီးတော့နေထွက်ရမယ်တဲ့ အဲ့လိုနင်ထုပ်တဲ့အခါမှာအဲ့ဒီယဟန်ကပြောလေရှင်ပြားတို့ကအာဂတိလိုက်တာပဲရှင်ပြားတို့နင်ထုပ်ချင်တဲ့ပုဂ္ဂိုလ်ကြတော့နင်ထုပ်တယ်မနေထုပ်ချင်တဲ့ပုဂ္ဂိုလ်ကြတော့ရှင်ပြားတို့မနေထုပ်ဘူးလို့ဒီလိုပြောလာတယ်တဲ့အဲ့ဒီလိုမပြောဘူးအတွက်ကိုလည်းပဲယဟန်တွေကတားမြင်ရမယ်တဲ့တားမြင်လို့မရလို့ရှိရင်တန်ခါအလေကိုဒါခေါ်ပြီးတော့ကမ္မဝါစာနဲ့ဆုံးမရမယ်ဆုံးမလို့ရရင်တော့ကောင်းပါတယ်ဆုံးမလို့မရရင်တော့တတ္တယကမ္မဝါစာဆုံးမတန်ခါဒိဋ္ဌိအဘတ် တဲ့မရဲဒါကုလဘုဒ္ဓကတေက္ခပရဒါဒီကနေ့တန်ခါဒေသိ73ပါးကိုညဝူပြေးတာပဲဖြစ်ပါတယ်။တန်ခါဒေသိ73ပါးကိုဒါရှင်းပြပြပါလို့ပြောပြလာကြတယ်။ရှင်းပြပြပါလို့ဒါရှင်းထားလာကြတဲ့သူတွေတွေ့တဲ့တော့ကြောင့်မို့လို့တန်ခါဒေသိ73ပါးကိုဒါဥစဉ် အ ਨੇ အချင်းပေါ့ဒါတိတရုံမြတ်ရှင်းပြသေးလိုက်ပါဘယ်လိုဘက်ဝတ်တဲ့ပုံကဘယ်ဖြစ်ဖြစ်အမြင်နေရဟန်းပဲဖြစ်ဖြစ်ဗေရဟန်းပဲဖြစ်ဖြစ်ပေါ့ဒီ73ပါးကိုလွန်ကျူးမိရင်တန်္ဃာဒိတ္တေအဘတ်တင့်ပါတယ်တန်္ဃာဒိတ္တေအဘတ်တင့်ရင်တခြားအဘတ်လူလွယ်လွယ်ကူကူဒိသနာကြားလို့မရပါဘူးပရိဝတ်မာနဆောက်တည်ပြီးတော့မှဒီအဘတ်ကိုပြပြအောင် หลุดุได้ถ้าอย่างดุนนบะวุ่มะเยหันตะบ้านี้เนี่ยสิ้นซายะมากะโกกะวุ่มากะงาเยอะตู้มุตะบัด10เยอะเปาะอะร่อดี73บาเดะกะตะบ้าบ้าลောက်ลีลွန်จูมีไล่ต่าเนะมิมิดิดาโกวุ่เดะกาละลีเนะจำเม๋ซอลุชิงยิปะริโภมันเน่สอดตีโพโซดามะผิดไหนมูปะริโภมันเน่สอดตีเม๋ซอยิงแลเวปะริโภมันเน่สอดตีเดะปาลีอาสาฤวโกดาแจ่ยาออกมาผิดป๋าเน้อ အဲ့တော့နံပါတ်1အပြည့်အစုံသည်ပါရာဇိက၄ပါးသူကတော့လုံးဝယေဟံဘဝကနေပြီးတော့ဆုံးရှုံးရပါဘူးနံပါတ်2အပြည့်အစုံသည်တန်ဃဒေသိအဘအေးဒါတွေအားလုံးကိုဒါလိလပြီးတော့มาဒါဒုံနံပါတ်2ဝိကြမယ်ယေဟံဝိကြမယ်ဆိုလို့ရှိရင်မမိအတွက်ပူပြီးတော့ကောင်းပါတယ်တတိယတို့က ဖရះဟောတဲ့တိက္ခာပုဒ်ကိုဖရះဟောတဲ့တိက္ခာပုဒ်229အတွဲတန်ဃာဒေဒီဆက်တူမှာလဲပါတာပဲเนาะကြံတဲ့ဟာတွေအကုန်ပါတာပဲတပိတော့တို့ကဖရះဟောတဲ့တိက္ခာပုဒ်ကိုလိုက်နာနိုင်တဲ့ယဟမ်းမတ်ကြီးညူတယ်ဆိုတဲ့ဒါပုဂ္ဂိုလ်တွေအတွတ်ယဟန်ဝတ်မယ်ဆိုလို့ရှိရင်တော့ဒါ229အတွဲတိက္ခာပုဒ်ကိုအရှိဆုံးတိအောင်လုပ်လုပ်ပြီးတော့မှ ยแห่งอุ้มเลยするしเห็นเนาะดากูช่างเต็นน่ะช่างชะลุยะเลยเปาะช่างชะยะเมตึกขาพุทธูก็ตีชีน้าเลยไปတော့ช่างชะลุยะเมเปาะธรรมดาลิงดาซ้อๆอ่ะตะบีโลดุยแห่งขึ้นลุชิเห็นเนาะพระยาหมดไอ้ตึกขาพุทธอาลงกูไล่น้าจิ้นตรงนายมาจีนูนายเลยสุดะปกุฤติอั่วดาอะกองโซ่ขึ้นมาเลยขึ้นมาเลยเนาะอะแล้วพระยาหมดไอ้ตึกขาพุทธอาลงกู လိုက်နာကျင့်သုံးနိုင်မှာကြီးညူနိုင်တယ်ကြီးညူနိုင်တယ်ဆိုတော့ပုံကူတွေလဲပဲမိမိတို့တော်တွေယဟန်ဝတ်မယ်ဆိုတဲ့အခါကြာရင်လဲပဲဒီတိတ်္ခာပုအာလုံးကိုလိုက်နာကျင့်သုံးနိုင်ဖို့အတွက်ဒါမဝိခင်กระเเดးကဒါအာကုန်ရအလွတ်ရအောင်တေချလိလာပြီးတေချကြက်မှတ်ပြီးတေချတင်ယူပြီးမှဒါယဟန်ဝတ်ကြပါလို့ဒါဦးစင်ကနေပြီးတော့တိုက်တုံးနိုးစောလိုက်ပါတယ် ကဲအလုံးသောဓမ္မချစ်ခင်သူတော်စင်များဒါပထမဘီဓူတပိုင်းမှာကတော့ပါရာဇိက၄ပါးပေါ့အခုဗီဒီယိုပိုင်းကတော့တန်ခါဒေတ္တိ73ပါးပေါ့ဒါကိုဥစဉ်ဘုသူတာဖြစ်ဒါဒုံລະဘက်ဝတ်မဲ့သူတွေလည်းပဲဒုံລະဘက်ဝတ်တဲ့သူတွေလည်းပဲဒါသိရှိဖို့အတွက်ဘုသူတာဖြစ်များဝေပေးလိုက်ပြီဖြစ်ပါတယ်အလုံးဘာသာရေးဘုသူတဗာသာရေးအတိညာများရရှိကြ၍အလုံးကိုစိတ်နှပြကျမ်းစာချမ်းသာစွာနဲ့ သန္တနာကျူးကိုစတတ်တဲ့ဘုတွေပူဆောင်ရွက်နိုင်ကြကုန်သောတရားသိမြင်မျက်နှိတ်ဗံတို့ဝင်ရောက်နိုင်ကြကုန်သည့်သန္တနာပြုတ်သူတော်ကောင်းသူမြတ်လောင်းများဖြစ်နိုင်ကြပါစေ။